ကျေးဇူးတင်တယ်ဖခင်နာမကိုချီးမွမ်းပါတယ်အင်္ဂါဝဉ္ကြီးကိုမာမမြားနဲ့ပေါင်းစည်းပြီးလက်နှုတ်ကပတ်တော်နဲ့အတူတူကမွေ့လျော်စားသွင်းခွင့်စင်ခြင်းခွင့်ရရှိတော်ကြောင့်နာမတော်ကိုချီးမွမ်းပါတယ်လို့ကျွန်တော်တပတ်တာအတွင်းမှာဖခင်သခင်စကားပြောခြင်းခံရတဲ့အရာတွေကတင့်မှတ်ပေးတဲ့အရာတွေကတတိပေးတဲ့အရာဖွင့်ပြတဲ့အရာတွေကကျွန်တော်ကောင်းလို့ပြီးမှ စီစဉ်ပတ်ဝင်လိုပါတယ်လို့အဲ့တော့ကျွန်တော်တို့ဒီတပတ်တာထဲမှာခြုံငုံမယ်ဆိုရင်တော့တဲတော်နဲ့တက်တာရောအတင်းတော်နဲ့ခရစ်တော်ဆိုတဲ့အရာလေးအဖြစ်ပေါ့နော်ကျွန်တော်တို့ကိုဖျားစကားပြောခံရပါတယ်တက်မှတ်ပေးတဲ့အရာတွေလည်းရှိပါတယ်အဲကျွန်တော်တို့အသက်တာနဲ့လည်းဖျားသခင်ကချိန်ထိုးပြီးမြင်စေတဲ့အရာတွေဒီထဲမှာပတ်ဝင်တယ်လို့တော့တရားဒီအရာလေးကိုကျွန်တော်ဆွဲပဲနဲ့ပတ်ဝင်လို
ဲ့လေးချက်အားဖြင့်ပေါ့ကျွန်တော်ကနေညာအင်္ဂဝဉ္ကြီးကိုမော်ရမများကိုမျှဝေစစ်ဆင်လိုတယ်လို့အဲ့တော့ဒီအချက်မှာကျွန်တော်ကြည့်တဲ့အခါအဲနံပါတ်1ကတော့ကျွန်တော်ဒီဤခဘုတ်ပေါ့နော်ဤခဘုတ်ဆိုတဲ့သူငယ်တယောက်ရဲ့နာမည်လေးအားဖြင့်ဘုရားသခင်စကားပြောခြင်းခံရပါတယ်လို့နော်ဤဘုတ်အဲဤခဘုတ်ဆိုတဲ့အဲနာမည်ကတော့ကလေးလေးတယောက်ရဲ့နာမည်ဖြစ်တယ်ပေါ့နော်အဲသူကတော့ဘုံမရှိဟောတော့ဘုံမရှိဘူးဆိုတဲ့အဓိပ္ပာယ်ရတယ်။သူကဒီလူမျိုးတော်တွေစစ်ရှုံးတဲ့အချိန်ပရိငိတ္တတာတော်လည်းရန်သူလက်ထဲကိုပါသွားတဲ့အချိန်ရောက်ခမလည်းတေလင်းလည်းတေတဲ့အချိန်မှာတော့ကျွန်တော်တို့ဟိုလောကဘန်းစကားရပြောမယ်ဆိုရင်တော့တိုက်တိုက်ဆိုင်ဆိုင်ပေါ့နော်။ဘုံကနေဆိုတာမျိုးပေါ့နော်။ဘိုက်ဝန်းဘိုက်နားပြီးမှမွေးလာတယ်။အဲ့ဒီခါမှာကလေးလေးရဲ့နာမည်ကဤကဘုတ်ဆိုတဲ့နာမည်လေးကိုမဲ့တာပေါ့နော်အဲ့တော့ဤကဘုတ်ကဘုံမရှိဘူးခရစ်တော်မရှိတော့တဲ့အဲခရစ်တော်မရှိတော့ခြင်းကိုပုံဆောင်တယ်ပေါ့တနည်းအားဖြင့်ဒီနေ့ကျွန်တော်ကဒီအရာလေးကိုမြင်လိုက်တဲ့အခါမှာကျွန်တော်ရဲ့ဘဝကိုလည်းဘုရားသခင်ကဟိုမိမောင်းထိုးပြီးတော့မြင်စေပါတယ်ကျွန်တော်တို့အရောက်တိုင်းစီရဲ့ဘဝအသက်တာဟာအစပြုတဲ့အရာမှာခရစ်တော်မရှိခြင်းကကျွန်တော်တို့အစပြုခဲ့ကြရတာဖြစ်ပါတယ်နော်အဲကျွန်တော်တို့ဟိုကျွန်တော်တို့အတ္တတာကိုလည်းဘုရားမြင်စီတယ်နော်ကိုယ့်အတ္တတာကိုလည်းကိုယ်ပြန်မြင်အောင်မိတယ်ဘုရားမရှိတဲ့အဲခရစ်တော်မရှိတဲ့အဲအတိုင်းဝိုင်းခရစ်တော်မရှိတဲ့မိသားစုအဲခရစ်တော်မရှိတဲ့အသင်းတော်ထဲမှာကျွန်တော်မွေးဖွားလာတာမိယုဖလာနော်ကျွန်တော်တို့အဲအိမ်တော်မိသားစုမှာဆိုတဲ့ခရစ်တော်မရှိတဲ့ထဲမှာကျွန်တော်တို့ကအစပြုလာရလားဖြစ်တယ်ဒါဒီအရာလေးကိုမြင်အောင်မိတယ်ပေါ့နော်အာခါတီခြင်းများစွာနဲ့ဆင်းရဲခြင်းများစွာနဲ့မောင်မိုက်တဲမှာကျွန်တော်အစပြုခဲ့ရတယ်နော်ဒီဤကဘုတ်ဆိုတဲ့နာမည်လေးကိုစတွေ့တဲ့အခါမှာဒီအရာလေးကိုတွားပြီးမှဆင်ခြင်တတိယမြို့တယ်အဲ့ဒီတော့ဒါပေမဲ့ဖျားသခင်ဟာကျွန်တော်တို့ကိုဘလောက်ထိချစ်တယ်လဲဆိုတာပေါ့နော်အာဖျားသခင်ကိုကျေးဇူးတော်ချီးမွမ်းမိတယ်နော်ကျွန်တော်တို့အယက်တေတာတကယ်တော့အာဒီလိုဖျားကိုတိလာစရာအကြောင်းတော့ကျွန်တော်မှမရှိဘူးဖြစ်တယ်နော်ကျွန်တော်တို့အတိုင်းဝိုင်းမှာဆိုရင်ကျွန်တော်ကနံပါတ်1နံပါတ်ဦးတီတော်နံပါတ်1ဘောနဂန်ဖြစ်တော်သူသူဦးတီတော်အမှုတော်မြတ်ထဲမှာပဝန်ခွင့်ရတော်သူနော်အံ့ဩတယ်ကိုတက်တေခါနဲ့ခါမှာသူတို့နဲ့မဆိုင်တယ်လို့ပဲပေါ့နော်ကျွန်တော်ဝင်ကျင်ကျွန်တော်ရဲ့အတိုင်းဝိုင်းမှာဒီလိုပဲအဲကျွန်တော်ကရင်ဆိုင်ကြုံတွေ့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဟာဟိုကျွန်တော်တို့ဒီလိုပြောတဲ့အခါမှာနော်တက်တည်ရှိကျွန်တော်တို့နေရာဒေသဟာဘယ်လိုလဲဆိုကျွန်တော်ဒီမှာအင်္ဂါဝီမှာရှိတဲ့တချို့မောင်နှမတွေဟာအကြောင်းတည်တယ်နော်အထူးသဖြင့်နော်ကျွန်တော်တို့ကျွန်တော်နဲ့ဆိုဟိုအရင်တုန်းကတိကျွမ်းတဲ့ဆရာဘရန်နန်ရှိတယ်နော်ဆရာဘရန်နန်ကိုကောင်းကောင်းမင်းတူလည်းတည်တယ်နော်အကြောင်းဆုံးတော့ကျွန်တော်လည်းမပြောလို့တော့ကျွန်တော်ရဲ့အယက်ဒေသဟာဘလောက်ကြီးမောင်မိုက်တယ်လဲဆိုတော့ပေါ့နော်ခရစ်တော်နဲ့ပတ်သက်ရင်ဘာမှမဆိုင်တဲ့အယက်ကဲလို့ဖြစ်တယ်ဆိုတော့ပေါ့နော်ဒီလိုကျွန်တော်ညီကိုဆရာဘရန်နန်နဲ့သူတိပါတယ်ဒီထက်တော့ကျွန်တော်ပုံမပြောလို့တော့ပါတခါလေကျွန်တော်တို့ဟိုတမျိုးတမီပေါ့နော်အဲခန်းစားစရာအကြောင်းဖြစ်တတ်တယ်နော်အဲ့တော့ကျွန်တော်တို့ကအဲ့လိုနေရာဒီသားနေပေါ့နော်ဒါကြောင့်အခုတလောကျွန်တော်အင်္ဂါဝင်တဲ့ကညီကိုမောင်နှမဖြစ်တဲ့အဲ sister မလာအောင်ပေါ့နော်ဆရာမမလာအောင်ကအဲကျွန်တော်ရှင်မလာ8တာပေါ့နော်ဒါ8ပြီးမှနောက်ဘတ်တော့လာခွင့်စင်ကစစ်စင်တဲ့အခါကျတော့မိချင်းနာမှာရှိတဲ့လူဟိုယုံကြည်သူတဲ့တော့တတမှာရှိတဲ့
ညီမတွေကသူ့မေးတာပေါ့နော်ဆ iam ဘယ်ပြောက်သွားလဲဆိုတော့ဥပြစ်မှာသွားအိတ်တယ်လို့ပြောလိုက်တော့ဥပြစ်မှာသွားအိတ်တယ်လို့ပြောတော့ဟဲဘာကြောင့်အဲ့ဒီနေရာသွားတာလဲအဲ့ဒီနေရာလူစိုးတာအားပေါ်တာနော်ဆ iam မကြောက်ဘူးလားလို့သူ့ပြောတယ်လေမကျင်တာပေါ့နော်တကယ်ဆိုလိုချင်တာကကျွန်တော်တို့ခရစ်တော်မရှိတဲ့အရက်အဲခရစ်တော်အလုံးမလုံးတဲ့အရက်ခရစ်တော်ကိုမတိတဲ့အိမ်ထောင်မိသားစုမှာမွေးလာတဲ့ဣပကုတ်တွေပေါ့နော်ကျွန်တော်ကအဲဘုံမရှိဘူးနော်ဖျားဘုံကိုမတိဘူးနော်ကျွန်တော်အဲ့လိုနေရာမှာဖြစ်တယ်ဒါပေမဲ့ဖျားဟာကျွန်တော်တို့ကိုတိတ်တံပိုးထားတယ်တိတ်ပြီးတော့ချစ်တယ်ဆိုတာနော်တိတာလွန်းတယ်ပေါ့နော်အဲ့ဒီနေရာတဲ့ကဘယ်ဖျားရဲ့သူ့ရဲ့အကြောင်းဖန်လာပြီးမှကျွန်တော်တို့ကိုရအောင်ရှာတယ်တစ်ခေါက်ကျွန်တော်ဇုံးမာဆရာဆရာဆိုင်ပြီးတင်ဝင်ငှသွားတယ်ပေါ့နော်သူဟာမိခွက်ထွန်းပြီးဝိညာဉ်တော်အလင်းပေးပြီးရှာတယ်တဲ့နော်ကြမ်းကြမ်းသူပြောတယ်နော်သူပြောတယ်တကယ်အမှုစိတ်တယ်ကြမ်းကြအထိရှာတယ်ဆိုတာလေဘလောက်အသေးစိတ်ကလေးဘလောက်အဖိုးခပြီးပြီးမှကိုကျွန်တော်ကိုရယူတယ်လဲဆိုတာလေအဲ့လိုနေရာတဲကမောင်မိုက်တဲကကျွန်တော်ကိုခရစ်တော်ကိုတည်စီတယ်ခရစ်တော်ကိုရစီတဲ့အသက်တာတို့ပေါ့နော်ကျွန်တော်ကိုပို့ဆောင်ပေးခဲ့တယ်နော်အဲ့တော့အဲကျွန်တော်ကအဲ့အနေထားနေခရစ်တော်ရှိလာတဲ့အသက်တာပေါ့တနည်းအားဖြင့်နော်ခရစ်တော်ကိုတည်လာတဲ့အသက်တာခရစ်တော်ကိုတည်ဆောင်တဲ့အသက်တာကိုဘုရားခင်ကျွန်တော်ကိုရောက်စေတယ်။တနည်းအားဖြင့်ကျတော့အဲဩဘာဒေတုံပေါ့ဗျာ။တော့ဒီထဲမှာဆိုရင်ဩဘာဒေတုံအသက်တာဘရင်င်တက်တာတော်ကိုပြန်လည်ရရှိလာပြီ။ဘရင်င်တက်တာတော်ဆိုတာဒီထဲမှာတဲတော်နဲ့ဘရင်င်တက်တာတော်ကတွဲတယ်နော်။အတင်းတော်နဲ့ခရစ်တော်ကတွဲနေတယ်။အဲ့တော့ဒီနေ့တက်တာတော်ဟာခရစ်တော်ကိုပုံဆောင်တယ်။ကျွန်တော်အသက်တာမှာခရစ်တော်မရှိခြင်းကနေခရစ်တော်ရှိခြင်းတို့ဘုရားသခင်ကျွန်တော်ကိုပို့ဆောင်ပေးတယ်ရစီတယ်နော်ခရစ်တော်ကိုအမြတ်ရစီတယ်ခရစ်တော်ကိုတည်လာစီတယ်အဲ့ဒီဩဘာဒေတုံဘုရားအတ္တကိုကျွန်တော်ကိုရောက်ရှိလာစီတယ်တို့တော့ဩဘာဒေတုံရဲ့အတ္တသည်ဩဘာဒေတုံအနေနဲ့တော့ကျင့်တ်စရာကောင်းမှာပါပေါ့နော်ကျွန်တော်တို့ကဒီဝင်ငှချက်ပေါ့အေးဩဘာဒေတုံနဲ့ပတ်သက်တဲ့ဝင်ငှချက်တွေနဲ့ကျွန်တော်အားလိုက်ယူဖို့တယ်ဒါပေမဲ့အခုတပံဘုရားကျွေးမွေးတဲ့အခါကျတော့ဒီအနေထားရဲ့ဟာခွက်ကိုလည်းခေါ်ပြတယ်ဒီအနေထားမှာမကျေနပ်ဖို့လည်းသူကခေါ်ပြတော့ကိုအဲကျွန်တော်တို့ခံရတယ်ပေါ့လေဖွင့်ပြခြင်းခံရတယ်အဲ့တော့ဩဘာဒေတုံဟာတနည်းအားဖြင့်တစ်တာတော့ရှိတယ်သူအတ္တမှာဒါပေမဲ့ဩဘာဒေတုံအိမ်မှာရှိတဲ့အဲတစ်တာတော့ဒီတဲတော်နဲ့မတွဲသေးဘူးဖျားလူကျင်တာကတဲတော်တဲကိုရောက်လာစီခြင်းတယ်ဆိုတာပေါ့နော်တဲတော်ဒီအတင်းတော်အတ္တကိုဆုလို့တယ်ပေါ့နော်သူနည်းသူစွာဒီနေ့ကျွန်တော်လည်းဩဘာဒေတုံကဲ့သို့ခရစ်တော်ကိုယူဆောင်လေးခရစ်တော်ကိုရတယ်ခရစ်တော်ကိုတည်တယ်ခရစ်တော်ရဲ့ကယ်တင်ခြင်းကိုအဲနားလည်ခံစားပြီးတဲ့ကျွန်တော်ဟာအတင်းတော်နဲ့မချိတ်တဲ့အတ္တတာထဲမှာကျွန်တော်ဟာအဲအသက်ရှင်ခဲ့ကြတယ်နော်ကျွန်တော်တို့ပေါ့နော်အဲ့လိုအသက်ရှင်ခဲ့တယ်အဲ့တော့ကျွန်တော်ဟာဘယ်လိုခံယူချက်လဲရှိတယ်လဲလို့ပြောတဲ့အခါမှာပေါ့နော်ကျွန်တော်ကိုယ်တိုင်မှပါစပေါ့နော်တချို့တော့ကျွန်တော်ရဲ့ယုံကြည်သူမိတ်ဆွေများလည်းအဲ့လိုခံယူချက်နဲ့ယနေ့အထိတန်အောင်အသက်ရှင်နေသေးတာကိုလည်းမြင်တွေ့ရတယ်။အဲ့ဒါဘာလဲဆိုတော့အသင်းတော်မရှိလဲခရစ်တော်ရှိဖို့အရေးကြီးပါတယ်ခရစ်တော်နဲ့ရှိရင်ပြီးတာပဲခရစ်တော်ရှိဖို့အရေးကြီးတယ်မဟုတ်ဘူးလားဆိုတော့ခံယူချက်တွေအပြောတွေနဲ့ကျွန်တော်အသက်ရှင်ခဲ့ကြတယ်လေ။အဲ့ဒီတော့ကျွန်တော်တို့ကခရစ်တော်တော့ရှိတယ်အသင်းတော်မရှိခြင်းရဲ့ရလဒ်ကဘာဖြစ်တယ်လဲဆိုရင်ကျွန်တော်ဟာတိုးတက်မလာတဲ့ပြဿနာကျွန်တော်မှာရှိတယ်နိပောင်းများစွာခရိယံဖြစ်ပေမဲ့နိပောင်းများစွာသူ့ရောင်ပေမဲ့တိုးတက်မလာတဲ့အတ္တတာတိုးတက်မလာတဲ့ပြဿနာကျွန်တော်ကြုံရတယ်ဒါကြောင့်ခရစ်တော်မရှိတော့အော်ခရစ်တော်ရှိပေမဲ့အတင်းတော်မရှိတော့ဘာဖြစ်လဲလို့မေးစရာရှိတယ်ဟုတ်တယ်ခရစ်တော်ရှိလာတော့မှန်ပါတယ်ဒါပေမဲ့အတင်းတော်မရှိရင်ကျွန်တော်ဟာနောက်တနည်းပြောမစောဒီအတင်းတော်အတ္တတာလေးကိုကျွန်တော်မရောက်လာဘူးဆိုရင်ကျွန်တော်အတ္တတာတိုးတက်ခြင်းမရှိတဲ့ပြဿနာကျွန်တော်မှာရှိတယ်ဆိုတာကိုလေးကိုမြင်ရတယ်ဒါကြောင့်မို့ကျွန်တော်ဒီလေဒီဩဘာဒေတုံအတ္တတာနဲ့ရောင်ချာချာလဲပြီးမှကျွန်တော်တို့တွေအသက်ရှင်ခဲ့ရတယ်ပေါ့နော်အဲ့ဒီတော့ကျွန်တော်ဟာဒီအနေထားမှာလဲကျွန်တော်တို့ဘုရားမကျေနပ်စီခြင်းဘူးအဲ့တော့အတင်းတော်အတ္တတာတွေကိုဘုရားသခင်ဒီကျွန်တော်ကိုဘာကြောင့်ရောက်စီခြင်းတယ်လဲလို့ပြောရင်ကျွန်တော်တို့ကိုတိုးတက်ရင့်ကျက်စီခြင်းတဲ့အတွက်ကြောင့်ဆိုတာကိုနားလည်ရတယ်နော်ဒီအတင်းတော်အတ္တတာကဘာကြောင့်လိုအပ်တယ်လဲလို့ပြောရင်ကျွန်တော်တို့ကိုဝิญဉ်ကြီးထွားစီခြင်းလို့ကျွန်တော်ကိုပြုပြင်ခြင်းတော့ပြုပြင်ခြင်းလို့ဖြစ်တယ်เนาะဒါဆိုရင်ဒီနေ့ကျွန်တော်ဟာမနေတဲ့ဘူးဒါကြောင့်တချို့တော့ကျွန်တော်အတ္တတာဆိုရင်အချိန်ကာလနှစ်ပေါင်းများစွာအတင်းတော်အတ္တတာကိုမမြင်ဘူး
တော့အတက်တာအရေးကြီးမှလည်းမသိဘူးနော်ဒါယူသားစွာကျွန်တော်ဝန်ခံရခြင်းဖြစ်တယ်လို့ခရစ်တော်တော့တည်တယ်နော်ခရစ်တော်တော့ရထားတယ်အဲ့ဒီအပိုင်းကတော့တည်ကြတယ်ဒါပေမဲ့ခရစ်တော်မရှိတဲ့တက်တာထဲမှာကျွန်တော်တို့တွာလာခဲ့ရတယ်ဒါဟာကျွန်တော်ကိုဟိုတနည်းအားဖြင့်ပြောမယ်ဆိုရင်မရင်ကျက်စီဘူးအဲ့တော့ဒီထဲမှာကျွန်တော်ဆက်နေတဲ့အခါမှာပြဿနာတွေကဘာဖြစ်တယ်လဲလို့ပြောရင်ကျွန်တော်ကဟိုနှစ်ပေါင်းကြာလာရင်ဝါရင့်လာတော့ရှိတယ်ပေါ့နော်ဝါရင့်လာတာအဲဝါရင့်တာတပါရင့်တာနဲ့ပဲကျွန်တော်လှုပ်ရှားသွားကြတာလေအဲ့တော့ဒါနဲ့ပဲကျွန်တော်ဂျူဘလီတွေလည်းရသွားကြတာဟုတ်ဝါတော့ရင့်သွားတယ်ဒါပေမဲ့ကျွန်တော်ရဲ့ဝိညာဉ်ကြီးကရင့်ကျက်မလာဘူးနော်ဒါကြောင့်မို့ကျွန်တော်ကအာယုံကြည်သူတွေဖြစ်တာပဲနှစ်ကြာပြီဆိုတော့ကြွားဝါခြင်းတွေပဲကျွန်တော်မှဖြစ်လာတယ်အမှုတော်ဆောင်တာပဲနှစ်ကြာပြီလေငါကျမ်းစာဘယ်လောက်ထိနားလေတယ်ဆိုတာနဲ့ပဲအဆုံးတတ်သွားနိုင်စရာအကြောင်းရှိတယ်အတင်းတော်အတ္တာမရှိပဲဖြစ်တော်တာရှိတဲ့အတ္တနဲ့ဒါကျွန်တော်ဖြီးဆက်မယ်ဆိုရင်အဲ့လိုဖြစ်လာစရာအကြောင်းရှိတယ်ဆိုတော့ကိုဒီကျွေးဒီတပတ်ထဲမှာကျွေးမွေးခြင်းခံရတဲ့အခါမှာတော့ဘုရားသခင်ကတော့မြင်စေတယ်ဒါကြောင့်အိုးအတ္တတော်အတ္တဟာကျွန်တော်အတွက်လိုအပ်ပါလားကျွန်တော်ရဲ့အတ္တကြီးထွားရင်ကျက်ဖို့ဆိုတဲ့အခါမှာဒါမရှိမဖြစ်လိုအပ်ပါလားဆိုတော့ကိုပေါ့နော်ဒါကျွန်တော်ကိုဘုရားကမြင်စေပါတယ်လို့ဒီနေ့ကျွန်တော်ကိုယ်တိုင်လည်းအတ္တတော်အတ္တထဲမှာပါဝင်လာတဲ့အခါမှာလာတူအတွင်းထဲမှာမြစ်တူအတွင်းထဲမှာမြစ်ပိုင်းလေးထဲမှာထူချားပြောင်းလဲတဲ့အရာတွေအများကြီးမြင်ရတယ်ပေါ့နော်။အော်တချို့ညီကိုတွေကျွန်တော်ကိုမြင်ပေးလာတယ်ပေါ့နော်။ဟာနင်းရဲ့ဒီအပိုင်းဝဉ္ကြီးရဒီအပိုင်းလေးကတိုးတက်လာတယ်။ဟာနင်းဒီအပိုင်းလေးကနင်းချမှုတွေလည်းတွေ့လာရတယ်ဆိုတဲ့အရာလေးတွေပေါ့အင်္ဂါဝင်တွေကကျွန်တော်ကိုထောက်ပြတာလေးလည်းခံစားရတယ်ပေါ့နော်။ဒါကြောင့်ဒီနေ့ကျွန်တော်အတ္တမှာအရေးကြီးတယ်အဲ့တော့ကျွန်တော်ဗတ်သမပိုင်းဆိုရင်ဒီ Zoom ဆိုရင်ကျွန်တော်ဝင်ကျင်တဲ့အချိန်ဝင်တယ်မဝင်ကျင်တဲ့အချိန်ဝင်ဘူးအဲ့ပေါ့နော်ကျွန်တော်ဘာကြောင့်မဝင်လဲဒါမှမဟုတ်ကျွန်တော်အင်္ဂါတော်ကိုကျွန်တော်တိလာပြီနော်ခန္ဓာတော်ကိုကျွန်တော်မြင်လာပြီအတင်းတော်တက်တာကိုကျွန်တော်မြင်ပြီဒါပေမဲ့ကျွန်တော်ကအလေးမထားဘူးပေါ့တနည်းအားဖြင့်အဲ့တော့မလိုဘူးအဲ့ဒီအပိုင်းကျတော့ဘုရားတာဝန်ဖြစ်တဲ့ဘုရားကကျွန်တော်တို့ကိုစကားပြောလာတယ်ပေါ့နော်တစ်ခေါက်ဆိုရင်ကျွန်တော်မိတ်ဆွေပေါ့နော်ဆရာတန်စင်အားဖြင့်စကားပြောလာတယ်လောကအနေနဲ့ပြောမှဆိုရင်ဆရာတန်စင်နဲ့ကျွန်တော်တို့တော့အရန်တိတာတော့မကြသေးဘူးဒါပေမဲ့သူလဲကျွန်တော်ကိုကျွန်တော်ရဲ့ညီကိုအရင်ပဲဆိုတော့ခံစားပုံရတယ်သူလဲပေါ့နော်အဲ့လိုခံစားရမယ်လို့ကျွန်တော်ထင်တယ်ကျွန်တော်လဲသူ့အဲ့လိုခံစားရပါတော့အဲ့တော့သူကကျွန်တော်ပြောတယ်မင်းဘယ်ဇွန်းနေပါဝင်နေလဲတဲ့အာကျွန်တော်ဟိုဇွန်းဒီဇွန်းပေါ့နော်ပါဝင်နေတယ်တဲ့ကျွန်တော်လဲအကြောင်းပြတာပါတကယ်တမ်းပြောမယ်ဆိုတော့အဲ့ဒီခါကျတော့သူကျွန်တော်ဘာပြောလဲဆိုတော့ဟာမင်းအဲ့ဒီရှောက်မဝင်နေလေတဲ့ဒီဘက်ဇွန်းမဝင်ခဲ့လေတဲ့ဒီမှာတလောက်ကျွဲဝတဲ့အရာရှိတဲ့ဟာကြီးကိုဆိုတော့ဟိုဘယ်လိုလဲစဉ်းစားလိုက်မိရင်တော့ဟာကျွန်တော်တို့အဲ့လောက်ကြီးဆရာကြီးလောက်ရအောင်ကဘယ်လိုလဲกว่าပေါ့နော်အဲ့တော့ကျွန်တော်စိတ်ထဲမှာအဲ့လိုမျိုးတွေးထင်တာပေါ့နော်ဒါပေမဲ့ကျွန်တော်ခံယူပါတယ်ဟာတေချာစဉ်းစားကြည့်ဆရာကအေးဘာဖြစ်ဖြစ်ကျွန်တော်သူပြောတဲ့အတိုင်းပါဝင်လာတယ်ပေါ့နော်ပါဝင်တဲ့အခါမှာကျွန်တော်အများကြီးဒီထဲမှာကောင်းကြီးခံစားရတယ်လို့နော်အခုတော်တော်လဲကျွန်တော်ဆုတောင်းပေးပြန်ပြီသူကနော်ဟဲ့လွန်ခဲ့တဲ့ဟိုဟာတော့ကျွန်တော်ဝင်ကတော့သူကျွန်တော်ဆုတောင်းပေးပြန်ပြီနော်ဟိုအသွေးသားနဲ့မခံစားနိုင်ဘူးတဲ့သူကျွန်တော်အတွက်နူးဆိုတာတခုရှိမှာပေါ့လေအဲ့တော့အင်္ဂါတော်ထဲမှာနော်အတင်းတော်အတက်တာထဲမှာဝင်လာရင်ကိုယ့်ကိုထောက်ပြမဲ့လူရင်ရှိတယ်ကိုယ့်ကိုပဲ့ပြင်ပေးမဲ့လူရှိတယ်နော်အရင်တော့ဆိုတော့ဘယ်သူမှကျွန်တော်ကိုထောက်ပြမဲ့လူလည်းမရှိဘူးဒီတိုင်းပဲအဲလောကစကားရှိတယ်လေကိုယ့်လေကိုယ်ထိုးပကိုးရောက်ရောက်ဆိုတဲ့မျိုးပေါ့နော်အဲ့လိုအသက်ရှင်နေတာကိုယ့်အနဲ့ကိုယ်မှန်နေဘာမှဆရာကြီးလာမလို့နဲ့တော့ over the tone အတက်တာကလေတကယ်တမ်းပြောမှဆိုတည်တည်တင်ကိုမခံဘူးနော်ဆရာကြီးဖြစ်ကောင်းဖြစ်မယ်ကျွန်တော်ကအတင်းတော်တက်တာလည်းမရောက်လာတော့လေတည်တည်တင်တော့မရောက်ဘူးအိုးမလွယ်ဘူးရှူရှူရှဲရှဲဖြစ်လာတယ်နော်ဒါကြောင့်ဒီနေ့ကျွန်တော်တို့ကိုအဲ့ဒီအတက်တာထဲမှာငါဖျားနဲ့ငါခရစ်တော်နဲ့ငါဆိုတဲ့တက်တာမျိုးနဲ့ကျွန်တော်တို့ဘုရားကပြစ်မထားခြင်းဘူးပြောင်းလဲစေခြင်းနဲ့အဖကတိုးတက်စေခြင်းနဲ့ဒါကြောင့် over the dawn အတက်တာကနေ over the dawn ရဲ့အိမ်ကနေဒီ bringing တက်တာဘယ်လေးကိုရွှေ့သွားစေခြင်းတယ်လဲဆိုရင်သူကတဲတော်ကိုနော်ဒါဝိရဲ့တဲတော်ကိုသူကရွှေ့လာစေခြင်းနဲ့ဒီနေ့ကျွန်တော်အသက်တာမှာလဲအာငါမှာခရစ်တော်ရှိတယ်ဆူယုံလေးနဲ့မဟုတ်ပဲကျွန်တော်ကိုဘယ်ဟူပေါင်းစည်းလာစေခြင်းတယ်လဲဘယ်ဟူရောက်လာစေခြင်းတယ်လဲလို့ပြောရင်တဲတော်ဆိုတဲ့အသင်းတော်တက်တာလေးကိုကျွန်တော်ရောက်လာစေခြင်းနဲ့အဲ့ဒါမှအဲ့ဒါကကျွန်တော်ရဲ့နေရာမှန်ဖြစ်တယ်အဲ့ဒီနေရာမှကျွန်တော်ကိုပြုတ်ပြင်လို့ရတယ်တတိပေးလို့ရတယ်ကျွေးမွေးလို့ရတယ်เนาะကျွန်တော်လှပလာစရာအကြောင်းရှိတယ်တဲတော်သူရဲ့ဒါကြောင့်မို့သူရဲ့တွဲရက်ပေါ့နော်တစ်တာတော်နဲ့တဲတော်ဆိုပြအဲ့လိုတွဲထားတယ်ပေါ့နော်ဒီနေ့အတင်းတော်နဲ့လည်းခရစ်တော်ဒါကြောင့်ဒီကနေ့အတင်းတော်လို့ပြောရင်မနေ့ငါဟာအတင်းတော်ပါပဲသူတော်သူဦးတယောက်မဟုတ်ပဲစုပေါင်းထားတဲ့
အသင်းတော်ကိုပြုတယ်တော့ဒီအရာလေးကိုပေါ့နော်ဒီနေ့ဒီတစ်ပတ်ထဲမှာဘုရားသခင်ကြွေးမွေးခြင်းခံရပါတယ်လို့ဒီနေ့အသင်းတော်လို့ပြောရင်တော့ကျွန်တော်တို့နောက်ပြန်တော့မဟိုပါပေါ့နော်ပြန်တော့ဟိုပြန်ရှင်းပြနေကြတော့အကြောင်းမရှိဘူးပေါ့နော်ဒီနေ့ကျွန်တော်ခရစ်တော်မှာပါတဲ့ဂိုင်းကနနဲ့ဆက်ဆိုင်တဲ့အရာတွေကိုကျွန်တော်တို့ပြောနေခြင်းမဟုတ်ဘူးပေါ့နော်ခရစ်တော်ဥဆောင်ရဲ့ရှိတဲ့ခရစ်တော်ကိုယားထားတဲ့ခရစ်တော်ကိုချစ်တဲ့ခရစ်တော်ရဲ့စကားကိုနားထောင်တဲ့ခရစ်တော်နောက်လိုက်တဲ့ယုံကြည်သူလူစုများကိုဆိုတယ်ပေါ့နော်အဲ့တော့အဲ့ဒီနေရာဟာကျွန်တော်ရဲ့ရှိတဲ့အရာဖြစ်ပါတယ်အဲတစ်တာတော့ရှိရမယ့်နေရာဖြစ်တယ်ဆိုတာလို့ရတယ်လို့ပြီးရင်သူကတဲတော်ရောက်ဖြစ်လာပြီပေါ့နော်အဲဣပဂုတ်ဤခဘုတ်ပြီးရင်အဲဩဘာဒေတုံနော်ဩဘာဒေတုံဆိုတာသူကောင်းတယောက်ကောင်းကိုဆိုလိုတာပေါ့နော်သူကောင်းတယောက်ကောင်းနေနဲ့သူကရက်တည်တဲ့အသက်သားဖြစ်တယ်နော်သူမှာအတိပိုင်းအဟောပိုင်းရှိကောင်းရှိမယ်ဒါပေမဲ့အသက်သားကမရှိလာနိုင်ဘူးအသက်သားကတော့ခဏပြောလို့တည်တည်တင်တော့ခံခြင်းမခံမယ်တော့ဒါကြောင့်ဒီနေ့အတိပိုင်းတိုးလာတာနဲ့ကျွန်တော်ရဲ့အသွင်ပိုင်းတိုးလာတာမတူဘူးဒီနေ့ဘုရားခင်ကျွန်တော်ကိုလိုချင်တာကကျွန်တော်ရဲ့အသွင်ပိုင်းကိုတိုးလာစေချင်တယ်ဆိုတာပေါ့နော်အဲနှိုးဆော်ခြင်းခံရတယ်အဲ့ဒါခါတော့နောက်တစ်ဆင့်ကတော့ကျွန်တော်တဲတော်နဲ့တဲတော်ကိုရောက်လာတယ်ဒီပရိငင်တက်တာတဲတော်ကိုရောက်လာတဲ့အခါမှာကျွန်တော်တို့ဒီအခုကျွေးမွေးတဲ့အခါမှာဘာကိုအထူးတတိပြုစီတယ်လဲဆိုရင်တဲတော်မှာပထမဦးဆုံးပေါ်ပြခြင်းခံရတဲ့ပစ္စည်းကတော့တစ်တာတော်ဖြစ်တယ်တဲ့တနည်းအားဖြင့်ပြောမယ်ဆိုတော့အသင်းတော်၌လဲအသင်းတော်မှာလဲဘ ഹു ချက်မှကြတဲ့အရာပေါ့နော်ဘ ഹു ကြတဲ့အရာဒီဘ ഹു ဖြစ်တာဒီခရစ်တော်ဖြစ်တယ်ဆိုတာကိုကျွန်တော်တို့အသင်းတော်အသက်တာမှာရောက်လာတဲ့သူတွေလဲဒါကိုဦးစွာမြင်တွေ့နားလည်ဖို့အတွက်ဘုရားခင်အလိုရှိတယ်လို့ဘာကြောင့်လဲဆိုရင်ကျွန်တော်တို့အသက်တာကိုဒီအရာအဖြစ်ကျွန်တော်တို့ကိုဖော်ပြတယ်ဘ ഹു ဆိုတဲ့အရာလေးနဲ့ပေါ့နော်ခရစ်တော်ဟာဘ ഹു ဆိုတဲ့အရာလေးနဲ့ကျွန်တော်ကိုတည့်မှတ်ခြင်းခံရပါတယ်လို့ဒီတော့ကျွန်တော်တို့ရဲ့အသက်တာတချို့တော့ကျွန်တော်ခန္ဓာဝင်တွေရဲ့အသက်တာအပြောအဆိုခံယူချက်တွေမှာတည့်မှတ်စရာလိုတဲ့အရာတွေကိုလည်းဘုရားသခင်နိုးစော်ပါတယ်ဖွင့်ပြပါတယ်ဘောနော်ဒီနေ့ကျွန်တော်လည်းအားလုံးအတွက်ဒီအရာကိုဘုရားကပြောစီလိုတယ်လို့လည်းကျွန်တော်ခံစားရပါတယ်အဲ့ဒီအချက်ကဘ ഹു ဖြစ်ခြင်းပေါ့နော်အဲ့တော့တနည်းအားဖြင့်ကုမ္ပဏီတစ်ခုမှာဘ ഹു ဒီမန်နေဂျာပဲနော်အိုတကားဆောင်လဲသူ့ရဲ့ညွန်ကြားမှုအတိုင်းဖြစ်တယ်အာရှလုပ်နေတဲ့သူလဲသူ့ရဲ့ညွန်ကြားမှုအတိုင်းဖြစ်တယ်ငွေလဲကောင်တာမှာငွေရှင်းကောင်တာမှာထိုင်နေတဲ့လူလဲသူ့ရဲ့ညွန်ကြားမှုအတိုင်းပါပဲဒီကုမ္ပဏီတစ်ခုမှာလှုပ်ရှားနေတဲ့အရာဒီဟိုကျွန်တော်တို့မန်နေဂျာရဲ့ဟိုညွန်ကြားမှုအောက်မှာရှိတယ်ပေါ့နော်ဒါတော့ဒီနေ့အတင်းတော်အသက်တာထဲမှာရောက်လာရင်လဲဘ ഹു ချက်မှဖြစ်တဲ့ခရစ်တော်ကိုကျွန်တော်မြင်တွေ့ဖို့အရေးကြီးတယ်လို့ခရစ်တော်ရဲ့တွင်တင်ခြင်းထဲမှာနော်ခရစ်တော်ရဲ့လမ်းညွှန်မှုထဲမှာခရစ်တော်ရဲ့ဖွင့်ပြမှုထဲမှာဖြစ်တယ်ဆိုတာကိုကျွန်တော်တို့ခံယူဖို့အတွက်လိုအပ်ပါတယ်လို့ဒါကြောင့်ဒီနေ့ကျွန်တော်တို့ဒီထဲမှာကျွန်တော်နားလည်ရမှာပေါ့နော်ဥမာဟိုဆရာကွယ်ပြောတာလဲကိုကြိုက်ခြင်းမကြိုက်မယ်မကြိုက်ခြင်းလည်းမကြိုက်ဘူးပေါ့နော်တချို့ညီကိုတွေကဆရာကွယ်ပြောတာမှပူကြိုက်တယ်ဆိုတာရှိမယ်ဆရာတချို့တွေကဆရာမူပြောတာမှပူကြိုက်တယ်ဆိုတာလည်းရှိမယ်ဆရာတချို့လူတွေကဆရာပူကြီးပြောတာမှပူကြိုက်တယ်ဆိုတာလည်းရှိကောင်းရှိမယ်ဒါပေမဲ့ကျွန်တော်ကခန္ဓာတော်ထဲမှာရှိရင်ဒီလူတွေအားလုံးဟာကျွန်တော်အဖို့လို့ငါဘုရားသခင်ခံထားတော်သူများဖြစ်တယ်ဆိုတာကိုကျွန်တော်နားလည်ဖို့ပဲနော်ကျွန်တော်ကိုကြွေးမွေးနေခြင်းဖြစ်ပါတယ်လို့ပေါ့နော်မြင်ဖို့ပဲနော်ကျွန်တော်လည်းနာမည်တော့မကြီးပေမဲ့လည်းပေါ့ကျွန်တော်လည်းခန္ဓာတော်ဝင်ထဲမှာရှိတဲ့လူတယောက်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်လည်းပြစ်ပယ်ထားလို့မရပြန်ဒါအင်္ဂါတော်ထဲမှာဘုရားရဲ့အဲပြုထားတဲ့အရာအမှုအရာဖြစ်ပါတော့နော်အောက်ဆန်းရှင်ခြင်းမှလည်းရွှေမဲဒါပေမဲ့အကျိုးအဖို့လို့ငါဖြစ်တယ်အဲ့တော့ဒီလိုမျိုးမမြင်ရင်တခါနေကျွန်တော်ကတင်မရမယ့်အရာလို့ကျွန်တော်ခဏစကားသုံးတဲ့အရာရှိတယ်ပေါ့နော်တင်မရမယ့်အရာလို့ပြောတဲ့အခါမှာကျွန်တော်အသင်းတော်အသက်တာမှာကျွန်တော် Christ Center ဖြစ်တာပေါ့နော်ခရစ်တော်ဒီအလယ်ဘဟုဖြစ်တယ်ဒါမဲ့ကျွန်တော်ကတခါတည်းအခုကျွန်တော်အင်္ဂါဝင်ကြီးရဲ့ပြောဆိုခြင်းခံယူချက်ထဲမှာဘယ်အရာဖြစ်လဲဆိုတော့ဟိုကျွန်တော်က Christ Center မဟုတ်ပဲね Man Center ဖြစ်လာတယ်တခါလေးမှာတော့ Man Center ဒါဆိုရင်ကျွန်တော်အသင်းတော်အသက်တာမှာမားနေပြီနော်မားနေပြီ Christ Center မဟုတ်တော့ Man Center ဆိုရင်နော်ဒီစုံတူပေါ့နော်အခုဒါကြောင့်အင်ကာရော်ထဲမှာမတင့်မမြတ်တဲ့အရာတွေလည်းကျွန်တော်မြင်လာရတယ်မတင့်မမြတ်တဲ့ဟာဟိုအသက်ကိုအတူတကွစားသုံးနေပေမဲ့ပေါင်းစည်းလို့မရတဲ့အရာကျွန်တော်မြင်ရတယ်အ
အဲ့ဒါဒီဘာကြောင့်လဲပြောမန်စင်တာဖြစ်တာနော်ကျွန်တော်နဲ့ဒီနေရာဒီတာမှာဆိုရင်တချို့တရားပါလဲဆိုတော့မဟုတ်ကျွန်တော်ကကျွန်တော်ကခဏလုံးကပြောသလိုပေါ့နော် man center ဖြစ်သွားတဲ့အချက်ကိုလည်းဘုရားမြင်စီလေပေါ့နော်။အော်ဂျူလီယာလည်းဟိုဒီထဲမှာတော့မှကျွန်တော်တွေထက်ကွဲတာလည်းထက်သွေးရတာကျွန်တော်ကဝင်းနစ်လီကြိုက်တဲ့အုပ်စုလည်းကျွန်တော်က watchman ကြိုက်တဲ့အုပ်စုဆိုတဲ့မျိုးလည်းကျွန်တော်ကထက်ကြားရပြန်တယ်ကြည်လား။အဲ့တော့ဒီအရာတွေဟာကျွန်တော်အသိတော်အသက်တာမှာတက်မှတ်ရမယ် alignment ချိန်ရမယ်အရာဖြစ်ပါတယ်လို့။ဘာကြောင့်လဲဆိုကျွန်တော်ရဲ့ center ဒီ Christ မဟုတ်တော့ဘူး။ကျွန်တော်စန္ဒာဒီမန်စန္ဒာဖြစ်သွားပြီเนาะဒီနေ့ကျွန်တော်ကိုဖခင်ကအဲ့လိုလိုချင်တာမဟုတ်အတင်းတော်အတ္တမှာကျွန်တော်တတိပြုရရဘ ਹੁ ပြုရမယ့်အချက်ဒီခရစ်တော်ဖြစ်တယ်ခရစ်တော်ဒါရင်ကျွန်တော်ရဲ့ဘ ਹੁ ဖြစ်တယ်เนาะတင်တိုင်းဖြစ်တယ်ဆိုတာကိုနားလည်ဖို့လို့ဒါကြောင့်ဒီနေ့အဲစံစာထဲမှာကြည့်တဲ့အခါမှာဟိုတစ်ကောသုံးမှာရှင်ဘောလူကတက်မှတ်ပေးတာတွေ့ရတယ်เนาะဒီနေ့ယုံကြည်သူတွေပေါ့เนาะတချို့ကမဟုတ်ဘူးတို့ကတော့အာဘောလူအဖွဲ့တွေလေအာပေါ်လူအသေးစွဲတွေပေါ့နော်ပြောမယ်ဆိုတော့ဟာတချို့ကလည်းလာတယ်အဲကေဖအဖွဲ့တွေပေါ့နော်ဟာတချို့တည်းကလည်းပေတရုအဖွဲ့တွေနော်အဲပေါ်လူအဖွဲ့တွေဆိုပြီးမှအဲ့ဒီမှာကွဲပြားနေတာကိုတွေ့ရတယ်အဲ့ဒီခါမှာရှင်ပေါ်လူကသူ့ကိုတဲ့မှတ်ပေးတာတွေ့ရတယ်မဟုတ်ဘူးတဲ့ကျွန်တော်အတွက်ဘယ်သူအသေးခံလဲတဲ့အာပေါ်လူအသေးခံလားနော်ခရစ်တော်အသေးခံသလားဒီမှာတဲ့မှတ်ပေးတာဖြစ်တယ်ဒါကြောင့်ခရစ်အတင်းတော်အသက်သားဆိုတာလူကိုဘ ഹു ပြုနေခြင်းမဟုတ်ဘူးဆိုတော့ကျွန်တော်နားလည်ဖို့ဖြစ်တယ်เนาะကျွန်တော်တို့ doctrine နဲ့အဲ doctrine နဲ့ကျွန်တော်တို့ရဲ့ဘ ഹു မဟုတ်ဘူးเนาะနေရာလည်းဘ ഹു မဟုတ်ဘူးအဲ့ဒါလေးကျွန်တော်နားလည်ဖို့ဖြစ်ပါလေလို့ဘုရားကျွန်တော်ကိုတတိပေးခြင်းခံရတယ်เนาะတချို့တွေကမဟုတ်ဘူးအဲမိတ္တာယဖွဲ့နေတယ်အတူတကွပေါင်းစည်းနေတယ်အတူတကွစည်းစင်းနေတယ်ဒါပေမဲ့အဲ့ဒါမဟုတ်သေးဘူးတဲ့ဘယ်နေရာလဲ place နေရာလူကြီးတဲ့ဒီနေရာရောက်လာမှာဆိုတဲ့အရာလည်းကျွန်တော်တို့ပြောပြန်ရောနော်ဘ ഹു ဒီပါလဲဆိုတော့ကျွန်တော်တို့လည်းအရင်တော့ဘာသာရေးလုံးကနေဒီဘ ഹു ဆိုတဲ့စကားလုံးကနေတော်တော်စေတနာပေးခဲ့ဘူးတဲ့ဘ ഹു ကဘ ഹു ကလွတ်တာရောဟုတ်သလားဘ ഹു ကပြောခိုင်းတာရောဟုတ်သလားဆိုတာဘ ഹു ကြီးอ่ะဗျာတိတ်ကြီးတက်နာပေးလို့နာပဲဗျာနော်ခစ်တော်အကြောင်းတော့လွတ်လွတ်လပ်လပ်မပြောလို့ပြောလို့မရဘူးဘုရားကောင်းမြတ်ကြောင်းတော့လွတ်လွတ်လပ်လပ်ပြောလို့မရဒီနော်ကျွန်တော်ဘ ഹു ဌာနကြီးကတိတ်စကားပြောလို့နာပဲဒါကြောင့်ဒီနေ့ကျွန်တော်ရဲ့ဘ ഹു ဒီခစ်တော်ကဖြစ်မှာဖြစ်ရမှာဖြစ်တယ်ဒါကြောင့်တေချင်းကနေရှင်မြန်ထမြောက်တဲ့အခါမှာခရစ်တော်ပြောတဲ့အရာရှိတယ်နော်။ကောင်းကင်အောက်မြေကြီးပေါ်တွင်စီရင်ပိုင်တော့အခွင့်အကူရှိသမျှငါခံရပြီတဲ့။တင်းတို့သွား၍လူမျိုးတကာတို့ငါတပည့်ဖြစ်စီလေလို့ပြောတယ်။ခမဲတော်တားတော်တန်ရှင်တော်ဝိညာဉ်တော်၌ဗတ္တိဇံပေးပါ။ဘ ഹു ကခရစ်တော်လေအဲ့ဒီခရစ်တော်ကကျွန်တော်ကိုစီစဉ်ခွင့်ပြုပြီးသား။ဟိုကျွန်တော်ရဲ့ဟိုဌာနချုပ်ကမခိုင်းလို့ဒီဌာနချုပ်ကမခိုင်းလို့ဆိုတာမရှိဘူးလေနော်။အဲ့ဒါမဟုတ်ဘူး။ဒါဒီဘ ഹു ချက်မှလွဲခြင်းဖြစ်တယ်။နင်းရဒီနေရာဝန်မရောက်ခြင်းကြောင့်နေရအတိမမပြုတ်ဘူးဆိုတာတွေကအဲ့ဒါပါပဲ။ဒါကြောင့်ဒီနေ့ဒီအခု morning revival မှာပေါ့เนาะကျွန်တော်စားသုံးတဲ့အခါမှာဒါကိုကျွန်တော်ပေါ်ပြတယ်။နေရဒီကျွန်တော်ရဲ့ဘ ഹു မဟုတ်ပါ။เนาะတနည်းအားဖြင့်ကျွန်တော်လူဒီဘ ഹു မဟုတ်ပါ။เนาะဒီလိုပြောတဲ့အခါမှာခဏလုံးကကျွန်တော်ရှေ့ဦးပြောခဲ့တဲ့ပုံကိုယ်တွေဟာကျွန်တော်တကယ်စော်ကားနေတာမဟုတ်ဘူးเนาะဒီပုံကိုယ်တွေကကျွန်တော်ချစ်ခင်ရတဲ့လေးစားရတဲ့ပုံကိုယ်တွေဖြစ်ပါတယ်เนาะ။ဆရာသိန်းအားဖြင့်ကျွန်တော်အတင်းတော်ကိုတွေ့လာရတယ်ဒီနေ့ Wednesday အဖြစ်အတင်းတော်အသက်တာကိုမြင်လာရတယ် Watchman အဖြစ်အတင်းတော်အသက်တာကိုမြင်လာရတယ်ဒါပေမဲ့သူတို့ကအတင်းတော်ကိုတီထောင်တဲ့လူတွေဆိုတော့မားသွားပြီသူတို့ကအတင်းတော်ကိုထောင်တာမဟုတ်ဘူးစစ်မှန်ခြင်းကိုသူတို့အဖြစ်ဘုရားသခင်ပြခဲ့တဲ့လူတွေဖြစ်တယ်ဆရာသိန်းကိုတိုင်လည်းသူမှအတင်းတော်အစ်စ်ပါလို့သူမပြောဘူးနော်စစ်မှန်တဲ့အတင်းတော်သူပြခဲ့တာဖြစ်တယ်တွားကြပါတွားပါဝင်ကြပါတဟာရဖွဲ့ကြပါသူအဲ့လိုပဲပြောတယ်ဒါကြောင့်တခါတရံမှာကျွန်တော်တတိပြုရမှာဒီပုဂ္ဂိုလ်တွေကမမားပဲကျွန်တော်ကမားတတ်တယ်နော်ကျွန်တော်ကိုယ်တိုင်ရဲ့ attitude မားသွားတတ်တယ်နော်ဒါကြောင့်ဒီနေ့ဘုရားခင်ဟာကျွန်တော်ကိုတင်မှတ်ပေးပါတယ်ဆိုတာပေါ့နော်အဲ့တော့အဲနောက်ဆုံးအနေနဲ့ပေါ့နော်ကျွန်တော်လည်းလူရင်းတည်ရှင်းမဲ့သွားတော့မယ်ပေါ့နော်ဒီနေ့ဒီအတ္တတာနဲ့တင်ကျွန်တော်ကိုရပ်တန့်ဖို့ဘုရားအလိုမရှိဘူးတဲတော်ပြင်ဗိမာန်တော်ဆိုတာလာတာပေါ့နော်ဘာလို့တဲတော်နဲ့ဗိမာန်တော်မှာတဲတော်ကမပြည့်မစုံရှိသေးတယ်ဒီနေ့ကျွန်တော်ဒီမှာရှိတဲ့အင်္ဂါဝင်
no atin no atat ta le ma shi de ni ku mon ma ne tui de kha ma chano atwet a mya ji pyo de no chano sa le ye tin pu de internet paw ma bo no a lo di ni ku ne chano tui de kha ma chano ko a mya ji nwe thwe mu ku ya si de o chano di ni phit twan lai shi de chano ye win yin ni ku ne chano tui ba la no sia zo mu lo shi sia zo mu lo a chano shi nia wo la bi ma no di lo chano shi ma no chano sat pya daw ma sat pya a cho ma cha pe nai ho shwe wa And I should walk to Gompi, my ye chula Driya, did you know any chokato chule Kalima Bono? Ah, Shabuji, a yachala, no bena, le pochala, lamadu, no yaulare, oh, Shatansi, the genoma, la sala, eight pere, pulo, bono, dinanda, myos, no truti, meluva, toyoga, and pigo, and vida, muri bono. Now, let through our kitchen of Pio Yare, bono dima, Nutimu Yare, Nukupadori, go yare, Wamio Yare, geno swimmer. โอ้สิบินสิบินมวยเนี่ยตะมวยบิตะมวยจွတ်နေတာเนาะဘင်းစားတွေကြောင်းဒါပေမဲ့သူတို့အားဖြင့်ခေါင်းအေးရတယ်ဟာညီကိုအေးစစ်စစ်ပါပုတ်ပုတ်ပါပါခန္ဓာဝင်နေကြောင်းကျွန်တော်ပြောပါတယ်ဒီညီကိုเนี่ยကျွန်တော်စုံပြလာတဲ့အခါဒို့တော့ကျွန်တော်ဘာပြောကြံတယ်လဲဆိုတော့ဒီအရာလေးအားဖြင့်လဲကျွန်တော်တို့ကိုမပျော်ဖို့ဒီထဲမှာတတ်သည့်ပြောခံရတယ်တဲတော်လေးเนี่ยစုလေးเนี่ยကျင်းတ်သွားတာမျိုးကိုဘုရားမလိ
သူ့ရဲ့အိမ်ရှိတယ်နော်ဟိုဘယ်နိုင်ငံပဲဘယ်နိုင်ငံမှာပဲသွားသွားသူ့ရဲ့အိမ်ရှိတယ်သူ့မိသားစုတွေရှိတယ်သူ့ကိုလေဒါကြောင့်သူ့အတွက်ကန့်တတ်နေမြေဆိုတာမရှိဘူးကျွန်တော်ကသူ့ကိုကန့်တတ်တဲ့လူစုဆိုတာမရှိသူနဲ့သူမပေါင်းကျင်တဲ့လူစုဆိုတာဘယ်နိုင်ငံပဲဖြစ်ဖြစ်သူ့အတ္တမှာကျွန်တော်အဲ့ဒါကိုမြင်ရတယ်ဒီနေ့ကျွန်တော်တို့ကလည်းအဲ့ဒါပဲပေါ့နော်ဗိမာန်တော်ဆိုတာဒီနေ့ဒီလူစုလေးအဖြစ်ကျေနပ်သွားဖို့လည်းမဟုတ်ဒီလူစုမကောင်းလားကောင်းတယ်ဒီလူစုဖျားအောင်မတိဘူးလားတိတယ်ဒီလူစုဖျားအောင်မချစ်ဘူးလားချစ်တယ်ဒီလူစုမကြွယ်ဝဘူးလားကြွယ်ဝပါတယ်ဒါပေမဲ့ဒီလောက်နဲ့တင်ဘုရားသခင်ကကျွန်တော်ကိုမရက်တန့်စေခြင်းဘူးဗိမာန်တော်ဆိုတဲ့တော့ဒီနေ့ကဘာလုံးဆိုင်ရအတင်းတော်နဲ့လည်းကျွန်တော်ကိုနှလုံးကြယ်ဖွင့်ဖို့ချစ်ဆက်တတ်ဖို့ပြန်လည်ရယူတတ်ဖို့ပေါ့နော်အဲအဲ့တော့ကျွန်တော်တို့ဆရာမခုနဲ့ဒီနေ့တော့မှကျွန်တော်ညီကနာမယ်တော့မပြောတော့ဘူးနော်ဟာအင်္ဂါတော်ထဲမှာညီဖို့ရှုရှိတယ်ကျွန်တော်နဲ့မပေါင်းတော့ဘူးပေါ့နော်ဟာဘယ်လိုလုပ်ကောင်းမလဲဆရာပလန်ရေးဆိုတော့အော်ဘယ်လိုလုပ်ကောင်းမလဲမလာတော့ဘူးလေဘယ်လိုလုပ်ကောင်းမလဲဆိုတော့မလိုင်ကျွန်တော်သွားရအောင်လေသူမလိုင်ကိုလာရအောင်လေလို့ကျွန်တော်ပြောတာသူတို့ရှိကျွန်တော်သွားရအောင်လေတကယ်တော့နော်သူတို့ကိုကျွန်တော်ပြန်လဲရယူဖို့ပါပဲနော်ဒါကြောင့်ဒီနေ့ဘုရားသခင်ဒီကျွန်တော်ကိုကျယ်ဝန်းရာတို့ပို့ဆောင်နေတယ်ဘုရားသခင်ဒီကျွန်တော်ကိုကြွယ်ဝစေခြင်းနဲ့ကျွန်တော်ကိုအကြီးကြီးကျွန်တော်ကိုဘုရားကမြင်စေခြင်းနဲ့ကျွန်တော်မိသားစုဟာဘလောက်ထိကြီးတယ်လဲဆိုတာကိုမြင်တွေ့ခံစားစေခြင်းနဲ့ဆိုတဲ့အရာကိုဒီတပတ်ထဲကရတဲ့အရာလေးအားဖြင့်ကျွန်တော်ပါဝင်ဆင်းပါတယ်လို့အရောက်တိုင်းကိုဖျားကောင်းပြပါစေ Amen.